Okay, Sammy. Angan doi da, Dami ta la li di la. Okay. Equation 我也讲来比了哩 x。x 嘅 z x 嘅 value zero 呢 y 嘅 value 啊，都下开呢下不大嘅。x 嘅 value 撇撇 ，y 嘅 value 撇，就变下嚟下，哎，那 point 咯，下边嚟 table 里呢。好似阿叔大户这边衰啊嘛，不切。这边不衰咧，正面阿边下咧，个把个个三位嘛，前面四楼做一表啦吧。x 咧 y 咧 z 边咯，正面阿边咪再 table 一衰你咧，就是先话咪撇嘛，就是。啊，前面啊嘛，就是你老板打入来，就来来去去的嘛。x 的一面 ，y 的一面 ，x 和 zero 差来 ，x 和 zero 差来的什么？别一关系没有 ，x 和 zero 差来的什么 ？y 别留不了的耶。哎，老克里边，老克里呢？那 point 没？那 point 没下边 ？x 跟 zero 比在一起嘛，这 point 也。那 x 跟都下开的下不？哎，该 five 就行了 ，five 不 ？ten 就行了 ，ten 不？哎嘛 ，y 别留不了的是啥边？好比啦，那 point 没下边了，这下嘞，那 point 没有来出来，那是压的。好切。喏，代表哈这边哦是哈我飞来一年，这下这一差不，哎，落一点水泥墙，落 point 那 point 压不白的个。好比喏。好切。哎 ，point 那 point 有水差吧嘞，说的好低些呐。哎，落落飞来一压的，请你购买来收入上没加入些。啊，涨不落，喏，哎，六米六个 ，zero 的卡啥 ，x 嘛 ，zero 嘛的卡啥 ，y 的 value，increase 回来 ，increase，decrease 回来 ，decrease 不 ，value 它拉拉呢，低了没，把个来搞不落它拉不来是吧？咱那六六，低了喏，不落是把收入进来是啥喏 ？point 那 point 下边来 ，point 那 point 下边，哎 ，point 那 point 下边来压的 ，point 呢，压一下边涨不落，然后这 point 呀，就没它的 value 下边。Five liter, so let five liter. Ten solution, let ten what? Two value, shabby. Two, both are my shahai, not a value, shah. But my value at our x go zero time, why value, blah, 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 equation, mama, would you be a color limit, why a value? I am at the market, now the fajar, two shahai, not a value, the market, and number will set on like yard. How we know? Okay. Okay, I could do a bail, darling, is it all? Ini ya nama six lah, hau lah, nama six ni tu. Cos for nama six.
password number 6 ဟာတဲ့ဘာပြီးထားလဲဆို a population of an animal in a wildlife reserve is 8000တဲ့ the population decrease by decrease เนาะ underline လေးတားထားเนาะ by 500 each year တဲ့ each year 500ဖြစ်မှာเนาะ decrease เนาะ underline တားအဲ့တော့ write the formula ရေးရမယ် to show the population p the function of the numbers of years အဲ့တော့ population p ကို formula ရေးရမယ်အဲ့တော့ population p ရဲ့ formula ဘယ်လိုဖြစ်သွားမလဲပြောကြည့်တမ်းမေစင်စင်ကိုသမီး p ရဲ့ formula ဘယ်လိုဖြစ်သွားမလဲ p is equal သမီးလမ်းကြပါလို့ပဲပုတ်ဆက်ရောက်နေတယ်မသိချင် cosmo လေးသမီးမနေ့ကဟောင်းဆက်နေတာ cosmo page number 175မနေ့က5ထိပြီးသွားပြီတို့อ่ะအခု number 6ကနေစမယ် p equal to 8000 minus 500 multiply y ဟုတ်တယ်အဲ့တော့ဘယ်လိုရေးရမလဲဆိုတော့ number 6 number 6က equation ကဘယ်လိုရေးရမလဲဆိုတော့ p is equal8000 minus 500 multiply by y may ရတယ်အဲ့ဒါဒီနှစ်ခုကြားထဲမှာ multiplication ရှိတယ်ဆိုအတိပြီးသားအဲ့တော့ရပြီဆိုတော့မှာ draw a graph ဆိုတဲ့အတွက်ကြောင့် x is equal y is equal ဒီမှာဆိုလို့ရှိရင် y နဲ့ p နဲ့သူ့ရဲ့ letter ကိုကြည့်ပြီးလုပ်မယ်နော်ဒီမှာဆိုလို့ရှိရင် y နဲ့ p နဲ့နော် y နဲ့ p နဲ့အဲ့တော့ x ရဲ့ value y ကို p x x ကဘယ်လူထားမယ်ဆိုလို့ရှိရင်အဲ့တော့ graph ကိုယူရမယ် graph ကိုဘယ်လိုယူမလဲဆိုတော့ graph ကိုယူရဲဆိုတော့ graph ကလား graph ကိုဘယ်လိုယူမလဲဆိုတော့လားသူက1000နေနဲ့ဆိုတော့တို့က1000နေနဲ့ထားပြီးမှအဆင်ပြေမယ် why အဲ့တော့အရင်ဆုံး scale ကိုအရင်ယူအဲ့တော့ဒီမှာကဘာလဲဆိုတော့ तू က each year လို့ပြောတဲ့အတွက်ကြောင့် 1 2 3 4 နဲ့သွား0 1 2 3 4 နဲ့သွားဘယ်လောက်ထိ तू ကခိုင်းထားလဲဆိုတော့လာ after 4 years after 4 years ဆိုပြောထားတယ်နော် after 4 ဆိုတဲ့အတွက်ကြောင့် 5 6 လောက်ထိသွားလိုက် 5 6လောက်ထိသွားပြီးတော့နောက်တစ်ခါကျတော့ဒီမှာကျတော့ 1000 နဲ့သွားဒီကနေစ 1000 2000 ဒီလိုသွားပြီးတော့မှ value ကိုယူမယ် 3000ဒါက y ဒါက x x နဲ့ y နဲ့ပဲယူ x ကိုတို့က0ထည့်တဲ့အချိန်မှာ y ကဘယ်လောက်ဖြစ်သွားလဲ x ကဒီမှာ y years ကဒီမှာyes clear x exists မှာရှိတယ်ဒါကြောင့်မလို့ x ကို0ထားတဲ့အချိန်မှာ y ကဘယ်လောက်ဖြစ်သွားလဲဆိုတော့8000ပေါ့နောက်တစ်ခွက်ကကြာတယ်သူကဗာမေးထားတယ် use your graph to find the after 4 years after 4 years ကိုရှာလိုက် 4 ကိုရှာလိုက် after 4 year value ကိုရှာလိုက်ရှာလိုက်တယ်ဆိုလို့ဒီမှာ4ဆိုလို့ရှိရင်ဒီမှာ6000ဖြစ်သွားဒီလိုဒီ2 point ကိုရှာပေးလိုက်ဒီလိုလေးအကျမ်းပြအပြင်ဒီလိုလေးရအဲ့ဒါဆိုလို့ရှိရင် 3000 ဒီမှာ 4000 5000 6000 7000အဲ့တော့ y x က4ဖြစ်နေတဲ့အချိန်မှာ6000ဆိုတော့ဒီလို line ချင်မယ်
zero ဖြစ်တဲ့အချိန်မှာ 8000 ရှိမယ် zero ဖြစ်တဲ့အချိန်မှာ 8000 ဒီမှာ point to point ဒီမှာ point to point နောက်တစ်ခါကျတော့ four ဖြစ်တဲ့အချိန်မှာ 6000 ဒီနားလေးမှာဒီနားလေးမှာ point to point အဲ့ point နှစ် point ကိုဆက်လိုက်ရုံပဲgraph อ่ะကြည့်လဲအတူတူပဲဒီမှာ value ကိုရှာထားတာလဲအတူတူပဲ form မှာဆိုလို့ရှိရင် 6000 လို့ပြီးလိုက်ရင်ဒါပြီးဒါပြီး use your graph to find the population after 4 years after 4 years မှာကြည့်လိုက်How long is the population is half? Half ဆိုလို့ရှိရင်ဒီပုံစံကြီးမှာ population ရဲ့နေရာမှာ p ရဲ့နေရာမှာ 4000 ကိုအစားသွင်း p ရဲ့နေရာမှာ 4000 ကိုအစားသွင်းပြီးတော့ဝိုင်းကိုရှာပေးလိုက်ဝိုင်းကိုရှာခိုင်းလိုက် years ကိုရှာခိုင်းတယ်ကြည့်ရတော့ graph ကိုကြည့်ပါတဲ့ graph ကိုကြည့်ရတယ်ကိုက table လေးဆွဲလိုက်တာနဲ့အဖြေကပေါ်နေအဲ့ဒါဘယ်လောက်ထွက်လာလဲဒီကမျက်စုပြောကြည့်ပါဦးဒီ answer ဘယ်လောက်ထွက်လာလဲ Hello Che Che မင်းမနေ့ကလေသမီးမနေ့ကသမီးအဲ့နောက်ပိုင်းထွက်သွားချေထွက်သွားချေအဲ့ဒီပုံစံရှင်းပြရချေသမီးနားမလည်လိုက်သေး recording နဲ့ပြန်ကြည့်ရသေးချေဩ recording မပေါ်ရသေးချေဟုတ်လားအဲ့တော့ number 6ကိုကြည့်လိုက်သမီးဘာ။အေးပြပြ။အဲ့တော့ number 6ကိုကြည့်လိုက်။ number 6ရဲ့ formula ရတဲ့ဟာကိုသမီးနားလည်လား။ဟုတ်နားလည်ပြီ။ p is equal 8000 minus 500 y ဆိုတော့နားလည်လား။ decrease by 500 each year လို့ပြောတဲ့အတွက်ကြောင့် minus 500 year year နဲ့မြောက်မယ်။ဒီနေ့မှာဆိုလို့ရှိရင် 500 decrease ဖြစ်သွားတယ်။အဲ့ဒါရဲ့ y နေရာမှာ2ဆိုလို့ရှိရင် 1000 decrease ဖြစ်သွားမယ်။ဒါအောင်ဆိုလို့ခြင်းတဲ့အတွက်ကြောင့် p is equal to 8000 minus 500 y ဆိုဖြစ်သွားတယ် formula ရ။ဒီလိုကြီးဖြစ်သွားဒီ formula ရတာတွက်တာကိုရဖို့အရေးကြီးတယ်။ဟုတ်ကဲ့ formula ထွက်လာတာကိုနားလည်လား။ဟုတ်ဟုတ်နားလည်ကြည့် decrease နဲ့ minus နော်အဲ့တော့ရပြီဆိုလို့ရှိရင်အဲ့တော့ graph ဆဲရမယ်ဆိုလို့ရှိရင်တို့က scale တွေကိုကိုယ့်ဘာကိုသတ်မှတ်မယ်။အဲ့တော့ year တွေကတော့ 1 2 3 4 5 နဲ့သွားမှာပဲ။အဲ့တော့ x အကြလို့ရှိရင်သူ့ရဲ့ population ကဘယ်လိုဖြစ်မလဲဆိုအကဲရွေး1ထည့်လိုက်ရင်တောင်မှဒီမှာဆိုလို့ရှိရင် 7500 ဖြစ်သွားပြီ2ထည့်လိုက်လို့ရှိရင် 7500 ဆိုဆွလို့ချင်တာစစချင်းက first point 1000 လောက်နဲ့စမှာအဆင်ပြေမှာပေါ့သူ့ရဲ့ population က 8000 နဲ့သူကစပေးထားတာဟုတ်
ဟုတ်တယ်မလား8000နဲ့စပြီးထားတဲ့အတွက်ကြောင့် y က0ဖြစ်နေ at first က0 x က value က0ဖြစ်နေတဲ့အချိန်မှာအဲ့တော့ y ရဲ့နေရာမှာ0ထည့်လိုက်ဘာဖြစ်လို့ဆို x exists က y ကိုကိုစားပြုထားတယ် y ကိုကိုစားပြုထားလို့ y ရဲ့နေရာမှာ0ထည့်တာ0လဲထည့်လိုက်တော့ population ရဲ့ amount ကဘာဖြစ်သွားလဲဆိုတော့ y က0ဆိုလို့ရှိရင်ဒီ500နဲ့0နဲ့ညှောက်လိုက်တော့0ဖြစ်သွားတော့ population က8000ဖြစ်သွားတယ်ဒီဟာရတာကိုနားလည်လား8000ဖြစ်သွားတယ်ဟုတ်ချင်နားလဲဝါလိချင်နားလဲပြီးလို့ရှိရင် तू ကဘာပြောထားလဲဆိုတော့ question ကိုထပ်ပြီးကြည့်လိုက်တော့ after 4 years ဆိုပြီးစီမာမေးထားတယ် after 4 years ဆိုတဲ့တော့ဒီချက် y နေရာမှာ4 x ရဲ့ value ကို4လို့ထည့်ကြည့်လိုက်တယ် 4လို့ထည့်ကြည့်လိုက်တော့ y ရဲ့ value ကဘယ်လောက်ဖြစ်သွားလဲ p ရဲ့ population ရဲ့ value ကဘယ်လောက်ဖြစ်သွားလဲဆိုတော့6000ဖြစ်သွားတယ်ဘာဖြစ်လို့လဲဆိုတော့ဒီနေရာမှာ y နေရာမှာ4ထည့်လိုက်လို့ရှိရင်2000ဖြစ်သွားတယ်8000နဲ့2000နှုတ်တဲ့အတွက်ကြောင့် 6000 ဖြစ်သွားတာ answer y ရဲ့ value က 6000 ဖြစ်သွားတာအဲ့ဒါကြောင့်မလို့0ဖြစ်တဲ့ x က0ဖြစ်တဲ့အချိန်မှာ y က8000အော်ဒီမှာရေးပြရအောင်မယ်ဒီမှာ population လို့ရေးပြရအောင်ยา population လို့ရေးပြရတယ်ยา year အဲ့တော့ population က8000ဒီကနေစမယ်သူ့အမှတ်ကပြီးလို့ရှိရင် 4 ဖြစ်တဲ့အချိန်မှာ x က value 4ဖြစ်ထားတဲ့အချိန်မှာ year က4ဖြစ်သွားတဲ့အချိန်မှာသူ့ရဲ့ population က6000ဖြစ်သွားတယ်အဲ့တော့ဒီနှစ်ခုနဲ့တဲ့နေရာမှာ1 point ဆက်လိုက်အဲ့2 point ဆက်လိုက်လို့ရှိရင်ဘာကွက်တည်းဒီလိုကြီးဖြစ်သွားတယ် decrease ဖြစ်နေမှာပဲဘာဖြစ်လို့လဲဆိုတော့ minus sign ဖြစ်နေလို့ minus sign decrease လို့ပြောထားတဲ့အတွက်ကြောင့်ဘာရဒီလိုအောက်ကိုပဲသွားမှာအဲ့တော့ဘာရတဲ့အချိန်ကိုနားလည်ပြီလားအဟုတ်ချင်နားလည်ပါချင်။အားရတဲ့အချိန်နားလည်ပြီဆိုလို့ရှိရင် तू ကပြောထားတာကဘာလဲဆိုတော့ use your graph to find the population after 4 years ဆိုပြောထားတယ်။ဒါမှလို့ဒီချက် 4 ကိုသုံးထားတယ်ဒီမှာ x နဲ့ point ကို 4 ကိုသုံးထားတယ်ဆိုတော့ 6000 ဆိုတော့ graph မှာကြည့်လဲထွက်တယ်။ခုပါကိုရှာကြည့်ရင်လဲထွက်တယ်။ရှာကြည့်ရင်ဘယ်လိုထွက်လဲဆိုတော့ p is equal to အဲမှာဆိုလို့ရှိရင် 8000 minus 500 y နေရာမှာ 4 ကိုထည့်လိုက်။ဒီနေရာမှာ 4 လေးကိုထည့်လိုက်4 year after 4 years ဆိုတဲ့အတွက်ကြောင့် 4 ထည့်လိုက်တယ်ဆိုလို့ရှိရင် तू ကတော့မတွက်ခိုင်း graph ကနေပဲကြည့်ခိုင်းတာအဲ့ဒါဒီမှာဆိုလို့ရှိရင် 2000 ဖြစ်သွားမယ် 8000 နဲ့က 2000 နှုတ်တော့ 6000 ဒါမှမဟုတ် population က 6000 ဖြစ်သွားတယ် C ရဲ့ answer D ရဲ့ answer ဘယ်လိုရှာမလဲဆိုတော့တစ်ခါ equation ကိုပြန်သုံး equation ကိုပြန်သုံးမယ်equation ကိုပြန်ဆုံးပြီးတော့ how long ဆိုတော့အတွက်ကြောင့် year ကိုရှာခိုင်းတာ year ကိုရှာခိုင်းတာ will it be until the population is halved population half ဆိုတော့ तू ကပထမဆုံး population ကဘယ်လောက်လို့ပြောထားလဲဆိုတော့ 8000 ပြောထားတယ်သူ့ရဲ့ population half ဆိုတဲ့အတွက်ကြောင့် 4000 ဖြစ်တဲ့အချိန်မှာတဲ့သူ့ရဲ့ year ကိုရှာခိုင်းတယ် y ကိုရှာခိုင်းတယ်အဲ့တော့ p ရဲ့အောက်မှာ population ရဲ့မှာ 4000 ကိုအစားသိမ်းပြီးတော့ y ရဲ့ value ကိုသူကရှာထုတ်တယ်အဲ့တော့ဘယ်လိုရှာထုတ်မလဲဆိုတော့ minus ကဒီဘက်ကိုပို့လိုက်တော့ plus ဖြစ်သွားအောင် plus 500 y ဖြစ်သွားအောင်ဒီမှာကျတော့ 8000 minus 4000 ဖြစ်သွားအောင်အဲ့တော့ဘယ်လောက်ဖြစ်သွားလဲဆိုတော့ 4000 အဲ့တော့ y ကိုရှာမယ်ဆိုလို့ရှိရင် y ကိုရှာမယ်ဆိုလို့ရှိရင် 4000 ကြီးကို 500 နဲ့စားပြီးလိုက်အဲ့ဒီ0နှလုံးကကျေသွား58040အဲ့တော့8 years နောက်ထပ်8နှစ်ကြာတဲ့အချိန်မှာသူ့ရဲ့ population က4000ဖြစ်ပါပဲဆိုတာရပါတော့ဒါ answer ပဲဒီရဲ့ answer formula ရတယ်ဆိုလို့ရှိရင်တွက်ထုတ်လို့ရတယ်ဒီ x ရဲ့ value ကနော် 4 လို့တခါလဲမရှာဘူးဒီကျတော့ तू က 4 ပေးထားလို့ 4 လို့တခါလဲရှာချလိုက်တယ် 4 လို့မရှာဘဲနဲ့ 2 လို့ရှာလိုက်ရတယ် 3 လို့ရှာလိုက်ရတယ်အဲ့ဒါဆိုလို့ရှိရင်လေဒီ line ကဒီလိုဖြစ်နေမှာပဲဖြစ်နေပြီးတော့မှ तू မေးထားတဲ့ 4 ကဘယ်လောက်လဲဆိုတော့ 4 နဲ့တက်တဲ့ကိုသွားကြည့်လိုက်လို့ရှိရင်လေ 6000 ပဲရမှာတိုက်တယ်လို့ရှာလို့ရတယ်ဒီ points က points ရဲ့အမှတ်တရနော် okay အဲ့တော့ a b c d မျက်စိရသွားပြီလားသမီးဟုတ်ချင်ဒါတော့ကိုဆက်ရှင်းမယ်
อาจจะปูน้าเลยตัวเล็กไหมเขาพี่ล่ะเขาเช็คแล้วมาใช่ไหมใครยีตัวยาเลยเนาะตาเลยนะมาเซ็กซี่อันซารีเขายาวเลยแล้วใช่ไหมของตัวเมทูรีใช่ไหมอ่ะพาเบียร์ทาเลยสิโร่ this graph or graph ก็เป็นทาเลยตัว this graph เป็นอะไรมา right side มา graph นี่เป็นทาเลย shows a predicted population of countrypopulation ga y axis pay thar de year years ga x axis pay thar de what is the population now ne graph ko chi lai what is the population now so lo shi years from now lo pyo thar de from now so de twa jaw now a ba ma shi ya ma de zero ma shi ya from now a zero ma a lo zero ye population chi lai do ba ma tu a point sa sa thar leMillion lo pay thar de no do a million ne apie thauk pay ya me a lo apie ya ba phit mleh so lo what is the population now so lo apie ya ba phit mleh khan yi so now zero a sa ya me lo pyo thar de le now a zero le years from now lo pay thar pi da tu a 12 million ha12 million လို့ပေးရမယ် table graph ကိုကြည့်ပြီးပေးတာ answer ရစုရရမလားသမီး12 million ဟုတ်ရဲ့ချင်ရမယ်နော်နောက်ကြတော့ तू ကဘာပြောတာ find the estimate population in 30 years time နဲ့ဆိုတော့30မှာကြည့်လိုက်30မှာ population ကဘယ်လောက်ဖြစ်နေလဲပုံလေးကိုပဲကြည့်လိုက် 15 million15 million ဒါပဲပေါ့ answer 15 million လို့ပေးလိုက်ပြီးတော့ work out the gradient of the graph တဲ့ graph ကနေကြည့်ပြီးတော့ gradient ကိုရှာပေးပါလေဒါမှဒီမှာကျတော့ graph ကနေရှာခိုင်းတယ် gradient ကိုအဲ့တော့တို့ကဘာမှရှာမလဲဆိုတော့40မှာ corner ဖြစ်တယ်တွေ့လား40မှာ corner 0မှာ corner အဲ့တော့ဘာကိုဘာနဲ့စားမလဲy ရဲ့ value ကဘယ်လောက်ပဲရှိလဲ y ရဲ့ value ကအောင်းကတော့ y ရဲ့ value ကဘယ်လောက်ပဲရှိလဲတာဒါ13 million ချေတာဘာလို့ပြောနေရလဲဘာဘာတည်းဘယ်ရောက်ပြောနေမဟုတ်ဘူးလေတာ gradient ကိုရှာနေတာလေ cc c ကိုရှာနေတာ c ကိုရှာနေတာဆိုတော့ graph မှာကြည့်ပြီးရှာမယ်လေ graph မှာကြည့်ပြီးရှာတော့တို့က40 ਆ corner ကိုရောက်တယ် 0 ਆ corner ကိုရောက်တယ်အဲ့တော့ 40 နဲ့ 0 နဲ့ကို triangle လေးဆွဲမှာပေါ့ဒီလိုမျိုးဖြစ်နေရလေ graph ကဒီလိုမျိုးဖြစ်နေရ40နဲ့ 0 နဲ့ 40 နဲ့ 0 နဲ့ကိုဒီလိုလေး triangle လေးဆက်ပြီးတော့အဲ့ဒီဒီ y ရဲ့ value ကဘယ်လောက်လဲအဲ 4 ချင် 4 မဟုတ်ဘူးလေးသားရဲ့ဟောဟုတ်တယ် 4 เนาะ 4 4ဟုတ်ပြီ 4 နှစ်ကွက်ဖြစ်နေတဲ့အတွက်ကြောင့် 4 နှစ်ကွက်နှစ်ကွက်ဖြစ်နေတဲ့အတွက် 2 4 16 ဆို 4 ဟုတ်ပြီအောက်ကကြတော့ဘယ်လောက်ရှိလဲဆိုတော့ 10 20 30 40အောက်ကကြတော့ 40 เนาะဒီဟာလေးကဒါလေးက40ဒါလေးက40ဒါလေးက4အဲ့ဒါကြောင့်မလို့ 4 by 40ဖြစ်သွားအောင်4 by 40ဖြစ်သွားတော့1 by 10ဖြစ်သွားအောင်1 by 10ဖြစ်သွားတော့ answer ဘယ်လောက်လဲဆိုတော့ 0.1 gradient က 0.1 ရမလားကလေးတွေရမယ်နော် yes ရပါမယ်ဟုတ်ပြီအဲ့တော့ तू ကဘာလဲဆိုတော့ find a formula for p as a function of t တဲ့အဲ့တော့ဘလို equation ကဘလို့ဖြစ်သွားမယ်လို့ထင်လဲအဲ့တော့ p ရဲ့ value ကိုရှာခိုင်းတယ် find the formula p ကိုရှာခိုင်းတယ် p is equal at first မှာ12ရှိနေတယ်တဲ့12ကတော့ပေါင်းကိုပေါင်းရမယ်ဟုတ်တယ်မလား at first က12ရှိလို့12ကပေါင်းရမယ်12ကပေါင်းမရမယ်ဘယ်လောက်ကိုပေါင်းမရမလဲဆိုတော့ဘယ်လောက် rate တက်သွားတာလဲဆိုတော့ gradient က 0.1
0.1 time က time ပေါ်မှာ multiply ပြီးတော့ 0.1 ဖြစ်သွားတဲ့အတွက်ကြောင့်ဘယ်လိုဖြစ်မလဲဆိုတော့ 0.1t လို့ formula ဒီလိုဖြစ်သွားတယ်ဒီ formula ရတာကိုနားလည်လားဘာဖြစ်လို့ထောဖို့ရေးတာလဲဆိုတာသိလား 0.1 ကဘာလဲဆိုတော့ gradient လို့ 0.1t နဲ့မြှောက်လိုက်တာ time နဲ့မြှောက်လိုက်တာအဲ့ဒါဟုတ်လားမဟုတ်လားဆိုတီနေရာမှာ10ကိုထည့်ကြည့်လိုက်ပါလားတီတို့ဒီနေရာမှာ10ကိုထည့်ကြည့်လိုက်လို့ရှိရင်သူ့ရဲ့ graph နဲ့ညီလားမညီလားဆိုတာရှာကြည့်ရှာကြည့်လိုက်တီနေရာမှာ10ကိုထည့်ပြီးရှာကြည့်လိုက်သူ့ရဲ့ graph မှာပေးထားတဲ့ value နဲ့ညီလားမညီလားညဖုံးကိုညီလားမညီဘူးလားညီတယ်မလားရပုတ်ကိုဟုတ်ချင်ညီပါညီတယ်နော်ထောရဲ plus အဲ့ဒါတော့စဉ်းစားရမယ်ကွာတိလာသူ့ရဲ့ဟို graph ကပေးထားပြီးတို့အများကြီးတက်လာပြီးပြီပဲဥစားအခုအများကြီးတက်လာပြီးတော့သူ့ရဲ့ y axis ကထောမှာဆထားတဲ့အတွက်ကြောင့်ဒါကြောင့်မလို့ထောက plus ထောကနေဆရမယ်သူ့ရဲ့ formula ထောကိုဘာနဲ့ plus လုပ်ရမလဲဆိုတော့ time ပုံမှာမူတည်ပြီးတော့gradient နဲ့မြှောက်ရမယ်အဲ့တော့ 0.1 နဲ့သူပေးထားတဲ့ graph နဲ့ညီလားမညီလားလို့ကြည့်လိုက်တော့ဒီနေရာမှာ10ကြီးထည့်လိုက်လို့ရှိရင်တို့ကဘာဖြစ်လဲဆိုတော့ 4 plus 1 is equal သူ့ရဲ့ graph နဲ့ညီတယ်တွေ့လား p က30မှာပြနေတယ် 10 years ဖြစ်တဲ့အချိန်မှာ p က30မှာပြနေတယ်တွေ့လား graph နဲ့လည်းကိုက်ညီတယ်ဒါကြောင့်မလို့ formula ဒီလိုဖြစ်သွားတာကွာကိုရှာနိုင်မလား formula နောက်တစ်ခုကြရင်ကိုပါကိုရှာခိုင်းမယ် formula ဒီအနားလဲလားဟုတ်ချင်ဟုတ်ချင်နားလဲပါရဲ့ဆမ်းပြင်းရရှိတယ်နော်ဒီထဲမှာဟုတ်ရှိရဲ့ဒီချင်လိုက်နောက်ထောင်းလိုက်ဆမ်းပြင်းဘာလို့ထွက်ထွက်သွားတာလဲမင်းကလည်းထွက်ထွက်သွားတယ်ချေတာမင်းကမလာဘူးဒီချင်ဟုတ်လားဟင်ဟုတ်အဲ့ဒါနေပါအေးဟုတ်တယ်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  absent ဘာဖြစ်လို့လဲအပြင်ရောက်ပြီလို့ရှင်အဲ့ဒီရှင်တော့အဲ့တော့အခုကလိုက်နိုင်ရလားအဲ့ဒါဆိုတော့ဆက်တင်ဟုတ်ဒါ light တော့ကြည်နေပါဟို recording တော့မရောက်သေးဘူးမနည်းဟာတော့ဟုတ်ကဲအဲ့ဒါဆိုလို့ရှင်နံပါတ် 8 ကိုကြည်အမေအိတ်ကဘာပြောထားလဲဆိုတော့ Sha Sha puts $2000 in a bank နဲ့ The bank pays her $50 every year တဲ့ Work out the formula for the amount she has in dollar A တဲ့သူက after 10 years ဖြစ်သွားတဲ့အချိန်မှာ A ရဲ့ formula ကိုထုတ်ရမယ်အဲ့တော့နံပါတ် 8 နံပါတ် 8 A ရဲ့ formula ကိုအောင်ခန့်တော်ကြီးပြောကြည့်ပါဦးသား A ရဲ့ formula ကိုထုတ်ကြည့်စမ်းA equals to 2000 plus 50t. A ဘောဒါပဲဗောမှန်တယ်2000 plus 50t. ဟုတ်ပြီလားဘာဖြစ်လို့လဲဆိုတော့ तू อ่ะဘယ်နဲ့မှာ2000ရှိပြီးသားဒါကြောင့်မလို့2000ကြီးကိုရင်းရေးလိုက်တာပြီးတော့ plus each year မှာ तू อ่ะဘန်းပေးတာ $50တနည်းကို $50ပေးတယ်ဆိုတော့ plus လောက်ရမယ် plus လောက်ရမယ် $50 1တနည်းဆိုရင် 50 နှစ်နှစ်ဆိုလို့ရှိရင်ဒါကြောင့်မလို့ 50t လို့ရေးလိုက်တာကြားကြမလားနားလည်လားဒီဟာ A ရလား A ရပြီဆိုလို့ရှိရင် graph ဆွဲရမယ် graph ဆွဲရမယ်ဆိုတော့လာ graph က246နဲ့ဆွဲA ကို246ဒါအခုကကွာဖြစ်နေလို့သင်နေလို့ပြောပြတာနော်ကိုပါကို graph ကစဉ်းစားနော် year ဆိုတဲ့အတွက်ကြောင့်တင်းနေ3လေးပဲသွားမှာပဲတင်းနေ3လေးဆွဲလဲရတယ်ဒါကဘာလဲဆိုတော့ year စာလေးတွေရေးပေးနော်အပြည့်စုံပါမယ်နော် graph က years ဒါကဘာလဲဆိုတော့ dollar ဒါက dollar
Y exists at all. X exists at here. I jump 1, 2, 3, 4, twale yare. 2, 4, 6, twale yare. Say the little one. ဒီလိုသွားတယ်ဒီလိုသွားပြီးဒီမှာကြတော့1600ကနေစတယ်1800သူက2000အဆမှာ2000အဆမှာဆိုတော့2000ဒီမှာထားတယ်အခုကြက်သွားမယ်2200 200 difference လောက်ထားတယ်2400 scale fix မဟုတ်ဘူးเนาะအသေးမဟုတ်ဘူးကိုပါကိုစဉ်းစားပြီးတော့ကိုပါကိုကြိုက်တယ်လို့ဆွဲလို့ရတယ်တထောင်ကဆဆွဲလဲရတယ်တထောင်1500 2000အဲ့ဒါဆိုလို့ရှိရင် exactly မထွက်ဘူးဖြစ်မှာစဉ်းစားဒါအကြိုက်တယ်လို့ဆွဲလို့ရတယ် graph က2800ဒီလိုဖြစ်သွား2000ဆရယ်ဆိုတဲ့အတွက်ကြောင့် graph က2000ရမ်းစနေ plus sign ဆိုတဲ့အတွက်ကြောင့်အပေါ်ကိုတက်သွားမှာ graph က2000ရမ်းနေစမယ် plus sign ဆိုတဲ့အတွက်ကြောင့်အပေါ်ကိုတက်သွားမယ်ဒါ estimate ဆွဲပြတာဒီလိုဖြစ်သွားမယ် graph ကx ကို0ထည့်တဲ့အချိန်မှာအဲ t ကို0ထည့်တဲ့အချိန်မှာt ဆိုတာ x ရဲ့ value ဒေါ်လာဆိုတာ a ဆိုတာ y ရဲ့ value အဲ t ကို0ထည့်တဲ့အချိန်မှာဒီက2000ဒါကြောင့်မို့2000နဲ့စားလိုက်တယ် t ကိုဘယ်လောက်ထည့်မလဲ तू ကဘယ်လောက်ထိရှာခိုင်းလဲ5 years တဲ့5 years ဆိုလို့ရှိရင် 5 years ကိုထည့်ပြီးတော့ရှာလဲရတယ် 10 years ကိုထည့်ပြီးတော့ရှာလဲရတယ် 10 years ကိုထည့်လိုက်ထည့်ပြီးတော့ရှာအဲ့ point တစ်ခုဆက်လိုက်ပြီးတော့မှ5 years ကအမောင်းက graph မှာကြည့်ပြီးတော့ဖတ်ပြီးတော့ပြောလဲရတယ်ကြိုက်တယ်လို့ဒါကိုယ့်ရဲ့ decision နဲ့ကိုယ်ပဲဟိုအလေး2000ဆတယ်ဆိုလို့ရှိရင်တော့ဟိုဒီ0ပြီးလို့ရှိရင် 2000 ကနေမဆနဲ့เนาะအနည်းဆုံး 1000 လောက်ကနေဆနှစ်မှတ်လောက်ကနေဆဒါမှ graph ကနည်းနည်းမြောက်မြောက်ကလေးမှရှိတော့ကွာကြည့်ရတာလွဲတာအဲ့တော့ after 5 years မှာဘယ်လောက်ရလဲဆိုတာကို equation ရပြီဆိုတဲ့အတွက်ကြောင့်ကိုပါကိုအစားသင်းပြီးတော့ရှာကြည့်ဒီမှာပုံကနေကြည့်ပါလို့မပြောထားအောင် तू ကရှာခိုင်းထားတယ်after 5 years ကအမောင်းကိုရှာခိုင်းထားတယ်ပြီးတော့2600ဖြစ်နေတဲ့အချိန်မှာတဲ့ t ရဲ့ value ကိုမေးထားတယ် d ရ t ကိုမေးထားတယ် c ရ a ကိုမေးထားတယ်ဒီမှာ graph ကကြည့်ရမှာမဟုတ်ဘူးအင်းလေးခင်ဗျာလေဗီဒီယိုလေးဖွင့်ပေးရှာလေသူခင်ဗျာလိန်တော့လိန်မှာပါတယ်ကောင်းလေးပဲမြင်ရတာဖြစ
Swami, formula thau nai mo bae ye chi de no formula thwat thaw bi so chi ta chai de ha chan de ha set twin san sha lo ya de formula ma a sa tin lai ye che thwat bi ho di che ho mi a chao ma mai ma tet da tor tor so de kwa Amazing thing, go ye, Uncan doye, can ye doye, don't you win me? Tiny ye, Sabine ye. Can you do it? Here, tell me that, darling. Hope. I see answer, Bill. See answer. $2,250. Oh, Bobby, $2,250. My mother. Dio. 12 years. 12 years. Generally, yajala. So, the whole Bobby, hey, can you do not let a day job, Bobby? ไม่ใช่เนาะไม่ใช่เนาะคันนี้ต่อเดี๋ยวจะพิมพ์มั้ยเนาะอ่าครับไฟนอลเอ็กซามก็เตะๆชัดๆพิมพ์มั้ยไม่ใช่มาเนี่ยแกอ่ะสุดเจนเนี่ยหนูเลยย่าเลยเนาะหนูเลยไม่มีอ่ะยกเลยไม่มีอ่ะอาจารย์เลยไม่ได้อ่ะสุดเนาะไม่เข้าใจอยากเขียนย่ามาเลย practice book ก็ตั้วมั้ยยัสสุเย practice book ตั้วแล้วสิตะมี้ปอบี้หน้าแหละตั้วเลยมั้ยซ้ําพี่โหลยัสสุโหลมะเนี่ยถั่วตั้วได้ดูดิเช่มะเนี่ยตะละอ่ะเน่ๆไปแล้วว่าใส่เป็ดว่าว่าใส่อ้ากုံว่าถั่วว่าเอ๊ะๆๆ เนาะไปไม่เนี่ยยัสสิเนี่ยดิเฉยโซคาเลยไอ้คอมพิวเตอร์แล็ปท็อปตะลุงเนี่ยไอ้โหดะแบ้ดิไอ้ช่องตีนอ่ะตั้วพี่แล้วเสียก็บอกบาเลยจ้องมาลาตีนยะเลยเจ้ามาจ้าแล้วตัวเนี่ยอ้าวเช็ดขึ้นมาสิกูอ่ะอาเปี้ยงเนี่ยออร่าสอไอ้หลูไปดิเฉยเลยแล็ปท็อปตะลุงเนี่ยอลุกูชุบกูไอ้ Eighteen one six are bamboo is one of the fastest growing plants in the world. Oh, when the gardener measured a bamboo cane, it was 2.0 meter high. Two point zero meter high gun is some is a corner of it. Do it a pair. 2.0 meter high she be done. This type is bamboo grows 0.5 meters each day. 0.5 meter each day. They echo 0.5 meter. GG lare. But I'm she be done. 2 meter she be done. Error. Write the formula for the height in meter. High go meter net. H net jabido. Meter. H net jame. Number exercise. Number one, write this book, page number 90, number one. Hello, do a meter high go meter ne meter high ne h ne jamme ne. Now we just d or d ne jamme. Or h go logic ne solution formula below here jamme ne. Yesu, choose a bigger thing than the bigger name la. How check bigger name? Yo, equal 0.5 d + 2. 0.5 d + 2 lo le ya le. Na ma mo lo shi 2 o yin yin 2 a at first 2 a pin yin a myin shi bi da plus 0.5 d lo yin le ya le. Belo yin yin.
2 plus 3 อ่ะ5 3 plus 2 อ่ะแล้ว5 เว้ยอปองลักษณะဆိုတဲ့တွေရောအရှိမထားတာနောက်မှာနားတာအေးရတယ်ဟုတ်ပြီเนาะ 0.5 d plus 2 အဲ့တော့ formula ရသွားပြီသမီးကရသွားပြီ draw a graph တဲ့ draw a graph ပြီးတော့ तू ကဘာလို့ number c ကဘာလို့ use the graph to find the height after fall ဆိုတဲ့တွေကြောင့် graph ကိုတုံးရမှာ तू ကအဲ့တော့ 0 1 2 3 ကနေပဲ ထားမယ် h ကိုလည်း 0 1 2 3 လို့ထား y axis ကိုလည်း 0 1 2 3 လို့ထားပြီးရရှာ scale ကတော့ကိုယ့်ဘာကို decision ချ formula လေးကိုကြည့်ပြီးတော့မဖြစ်နိုင်လဲဆိုတာ 8000 လို့ဘာလို့ပေးထားလဲဆိုရင်တော့ 1000 လို့ 2000 လို့အစပြီးတော့ဆွဲလိုက်ပေါ့ 0 ပြီးလို့ရှင် 1 2 3 ရဆွဲလို့ရှင်မဖြစ်နိုင်ဘူးလေအဲ့လောက်ကတော့စဉ်းစားတတ်တယ်လေဒီရွယ်ရောက်သွားပြီဟုတ်တယ်မဟုတ်လားအဲ့လောက်ကတော့သင်စရာမလိုတော့ဘူး 0 1 2 3 ဒီမှာတော့ 0 1 2 3 နဲ့ပဲရှာဒါကဘာလဲဆိုတော့ 0 1 2 3 ရဲ့ဒါက days days ဟုတ်တယ် days ဒါက height ဒီကရေးသလိုစောင်းစောင်းလေးရေးနော် graph ဒီမှာရေးတတ်ပါတယ် တင်ထားပြီးသားတွေကငငယ်တော့တင်ရတဲ့ graph ဆိုရတာဒီမှာဆိုလို့ရှိရင် 1 2 3 4 အဲ့တော့အကဲဒါ d က 0 ဆိုလို့ရှိရင် original က 2 ဆိုတဲ့အတွက်ကြောင့် 2 ကနေစရမှာ d ကနေစရမှာ point တစ်ခုက d ကနေစရမှာ နောက် point တစ်ခုကကိုကြိုက်တဲ့ဟာကိုအစားသွင်းပြီးတော့ဆွဲအဲ့တော့ तू ကတဖြည်းဖြည်းနဲ့အပင်ကကြီးသွားမှာဆိုတဲ့အတွက်ကြောင့် increase increase graph ရမယ်ဒီလိုဖြစ်သွားမယ် data ကတော့ကိုယ့်ဘာကိုကြိုက်တယ်လို့ထည့်ပြီးတော့ရှာ နှစ်မှတ်လောက်ပဲထည့်လိုက် तू က 4 ရှာထားနေတယ်ဆိုလူလဲကြပြီးတော့ तू ကဘာရှာခိုင်းလဲ 4 days ဆိုလို့ရှင် 4 ကိုထည့်လိုက်တယ်ဆိုလို့ရှင်တခါတည်း h က amount ကရပြီးသွား 5 ကိုထည့်လဲရတယ် 5 မှာထည့်ပြီးတော့ 4 ရဲ့ points ကဘယ်ကိုဖြတ်လဲဆိုတော့တခါပြန်ရှာ draw the graph to hide the data b answer ဖြစ်သွားတာ data e data e answer data b answer c answer c answer ကဘာပြောထားလဲဆိုတော့ after 4 days မှာ c is more 1 ကိုအောင်ရှာမယ် c is more 1 graph ကနေကြည့်ရှာမယ်တဲ့ small 2 ဒီတခါ short line gpu ကိုမေးမယ် c is small 1 answer နဲ့ small 2 answer ရရင် short line gpu ဖြေပြောမယ်သမီးဟုတ်ချေ on chef small one answer 4 meter မှန်ပါတယ် 4 meter graph ဆက်ပြီးွားရည်လားညံလိုက်တာပြီးွားရည်ချေ 4 meter ဟုတ်ပြီ small 2 answer 9 days 9 days တန်းတဲ့လူတွေရောရကြလား graph ဆွဲတာရချင်ရပါတယ်ရတယ်နော် ကိုယ်လင်းအောင်ဟင်းနဲ့အခြေအနေမကောင်းကင်မရာပိတ်ထားတယ်။လင်းအောင်ဟင်းအဖြေရရရလား။ဟုတ်ကဲ့။ကဲအဲ့ဒါဆိုလို့ရှိရင် number 2 ကိုသွားမယ်။ number 2 ကဇာလီကာ is saving up her money တဲ့ I have $20 တဲ့ I save $3 every week တဲ့ $3 every week save လုပ်မှာနော် save လုပ်မှာဆိုလို့ရှိရင် plus ဖြစ်မှာလား minus ဖြစ်မှာလား ကိုကလင်းအောင်ဟင်း plus plus ဖြစ်မှာ save လုပ်တယ်ဆိုများများလာမှာ ပတ်စံနေရ write the formula for total amount d တဲ့အဲ့ဒါကိုဇာလီကာ have saved after weeks အဲ့တော့ formula ပြောကြည့်စမ်းလင်းအောင်ဟင်း formula ဘယ်လိုဖြစ်မလဲ number 2 ရဲ့ a formula d equal to 20 plus 3
D is equal to 20 plus 3 multiplied. 3 multiplied by W. W, 3W. Multiplication sign will tell me about it. 3W look at you, go not. While you are here. How be? As a machine, set well, Yavi. Set well, Yavi, sir. Do a blue seminar, sir. Number two. Dollar, tang us up. Y axis go tang us up. X axis got 1, 2, 3, 4 and go. Y axis got 10 is up. Twenty and is sama do Randy and Sama, do you grab that? How do you resolve WO? We saw 0 tell like that, Jama. Dollar 20. Not a point, I got a tighter point. Okay, well, we'll take the point, tell you, yes. Happy answer. Use the graph to find the make home child. Well, shall be the amount of child. Exactly answer the child. Graph cast where I'm at this house, so she answer exactly to Lama. I jam up for you all then. Yes, small one, small two, and Sasha. You are a graph can achieve a hard. Yabila, grab Yabila. See small one, lao yale. I'm going to small one got $32. $32. Small two are small two are 10 weeks. 10 weeks. Yaja. Pia di lo yale. Yala, answer. Yamu,
ရက်စုရရလားအချိန်နေကောင်းလားရပါတယ်နောက်တစ်ခုတက်နေဘာဖြစ်လဲသမီးနောက်တစ်ခုတက်နေပြီချေဟုတ်ပြီဟုတ်ပြီနောက်တစ်ခုတွေ့ There were 14,000 people at the football match. After the game, they left the stadium at a rate of 500 every minute. Left, you know? After the game, they left the stadium at a rate of 500 every minute. Right formula for the numbers of people left in the stadium after a minute. N minutes ma blao jan le de. People ga n number to n people. Number 3. A answer. Ma tu me ya. Le nao hai yo me kaung. Ah le nao hai yo me pi wa bi. Khai ni yo pyo me, khai ni pyo. Number 3 A answer. Formula blue phit daw me. N is equal N is equal 14,000 minus 500 N. 14,000 minus 500 N. M. 500 M, no? 500 ga M ba. 500 M. M ga minutes. The minute go, lu 900. Thot de. Aro, jane numbers of people ka n n is equal 14,000 minus 500 m equation mhan twa bi a lo da a answer b answer a ba byo tha le so graph n and m between the relationship draw a graph de draw a graph so me 14,000 so de de jaw 2,000 ya ni sa y ye value1, 2, 3, 4, red bar. Adika, the chapter, equation trap over easy. Equation trap, I'm going to add. Taria, Palace, a minute. Yeah, Palace, or people. ဒီမှာတက်မှတ်ရမယ်0ထည့်လိုက်လို့ရှိတယ်သူက graph မှာရှာခိုင်းတာမဟုတ်ဘူးเนาะကိုယ့်ဘာကိုရှာခိုင်းထားတာ graph ကဒီလိုရမှာဘူးလားဘူးဘူးလားဆိုအားသွင်းရမယ်That B answer, that B. C answer. Good man. C answer, the cool way, shy over. Formula, the math, something, Misha. 10,000. In grandma, yard, I paid at the end, checking like, oh man, I'm not as a girl, checking like, do yard. I paid the car, I say, Edwin.
ညဖုံးကိုပြီးရင် answer ပြောညဖုံးကိုဟုတ်ကဲ့8 minute 8 minute ဟုတ်တယ်8 minute မှန်ပါတယ်ရှင်8 minute ပါအမီလာထဲမှာအစားသွင်းလိုက်တာเนาะ8 minute ကြည့်ရပြီရပြီလားဖော်မြူလာမှန်မှုပဲရေးကြည့်ဖော်မြူလာမှန်ကျန်တာလေးကလွယ်လွယ်လေးပဲเนาะဒီပု္ပ္ပာလေးတွေအလကားအမှတ်ရတာ A C C easy going နဲ့အမှတ်ရတာကြားဆိုနောက်တစ်ပုတ်သွားမယ်เนาะNumber 4. Alicia is visiting her grandmother. My grandmother takes 4 tablets each day. She has 30 tablets left. Write the formula. Numbers are D, the tablets left after D day.T ကိုရှာရမယ် T formula tablets T ကိုပြောရမယ်အဲ့တော့ဘယ်လိုဖြစ်နိုင်လဲ formula ဟောတာကိုစဉ်းစားကြည့်ကြစဉ်းစားကြည့်ပြီးတော့ formula ဘယ်လိုဖြစ်နိုင်လဲဆိုတာကိုမေးမယ်စဉ်းစား She has 30 tablets left each day are 4 tablets takes 4 tablets each day question တွေရှင်းရှင်းလေးပဲเนาะလူမရမလဲမသိဘူးလူတွေလည်းသိမရှိတော့ဘူးကဲခန့်ညီတော့ပဲမေးကြည့်ခြင်းလဲဒါဖော်မြူလာရေးချနိုင်မလားနံပါတ်4ရဲ့ဖော်မြူလာနံပါတ် 4A ရဲ့ဖော်မြူလာရေးချနိုင်မလားပြောကြည့်လားနံပါတ် 4A ရဲ့ဖော်မြူလာT ကိုလိုချင်တယ် numbers are tablet ကိုလိုချင်တယ် T is equal D equal 30 minus 4D မှန်ပါတယ်ရှင် 30 minus 40 question တွေအရှင်းရှင်းလေးပဲဟုတ်တယ်မလား तू take 4 tablets F O U R လို့ရေးထားတဲ့အတွက်ကြောင့်ကလေးတွေကနည်းနည်းအဲ့မှာ number ပျောက်ချင်ပျောက်နိုင်တယ်သေချာဖက် F O U R 4 tablets ဆိုပြောထားတယ် each day တဲ့ဆိုတော့ 40 minus ဒါ take ဆိုတဲ့အတွက်ကြောင့်ဟုတ်တယ် you minus လို့လို့သွားမှာအဲ့ T is equal 30 minus 40အဲ့ဒါရပြီဆိုလို့ရှင်ရပြီပဲ answerအဲ့တော့1 2 3 4ဒီမှာကြတော့4 8 4 1 2 4 8 12နဲ့ဆွဲ8ကို1 2 3 4နဲ့ဆွဲတူ4 6နဲ့ဆွဲလဲရတယ် y ကိုကိုယ့်ကိုစဉ်းစားပြီးတော့ကြိုက်တယ်လို့လုပ်ကြတယ်အဲ့တော့30ကနေစရဒီကို0ထည့်လိုက်လို့ရှိရင်ဒီမှာ30ကနေစမယ် increasing
about decreasing your decreasing. CF value apa lau ya le? Ini apa ni? Kena ni je. Seven point five D. 7.5 days. Yeah, right. How be as a not good one? How to cool it? There are 20,000 liters of water in a tank. 1,500 liters are used every day. Used every day, plus sign or minus sign? Yes, minus sign. Minus sign. Use one, minus sign. Write the formula for the numbers of liters left after D days. Don't you use the formula? Number five formula. 20,000 minus 1,500 D. L is equal to liter. L is equal to 20,000 minus 1,500 D. Formula. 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 So separate. Lo yam. Graph kaca lo. Yngo. Lo piom le sura. Yngo. 2,000 ni sa. X ko jar lo. Di lai me kah. Yngo 2,000 ni sa. Thank you.
Algo zero tabi dwea mano, days go meet her at dua. Days go meet her. Hello, la, Jimmy, la, boom, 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 la, จ้าวเปล่าทายเฉยจ้าวเปล่าล่ะขึ้นเลยเอ้ยพี่ก็พี่จ้าวเปล่าล่ะพี่ผมอ่ะเฉยขึ้นไต่ได้เอาพี่เอาพี่กูเลยยังเปล่าได้ซ้ําเปล่าเลยยังเปล่าได้สิ้นเนี่ยซ้ําเปล่าเนี่ยไม่แม่เฮ้ยอะล่ะซีแอนซ่าบลาอย่าเลยซ้ําเปล่าเนี่ยซ้ําเปล่าเนี่ยซ่าไม่เปล่าๆกว่าพี่ล่ะไม่พี่ Mesti you know sama ni, no? How dia mana? Si dia bawa sama ni si la. Mesti you know? Mesti you che. Mesti you know? Ah ah, belum lom de. Sama dia belum sana le lom, senyap le. Kau mesti ni kau mesti orang siang sampai lau ya le. $14,500. What is it? The chapel is not a mall. It's 12,500 liters.
13.3 days. 13.33 is 13.3 is 13.3 is เห็นน้องเห็นน้องแค่นี้ตัวรู้ยาสูรู้ยาชาเยล่ะโอเคเอาไปเอาไปอ่านสูรู้ใช่ไหมนั่นมาสิบสูให้บ้ามาไม่เปล่าหรอกตัวจีจังพี่เมย์เมย์ฟอร์มูลาเมย์เมย์พี่รู้ใช่ไหมซีเมย์เมย์ดีโอเอาเมย์เมย์เออนั่นมาสิบสามเลยตัวเลยมิลเลียนลูกเปล่าทั้งเลยด้วยจังมิลเลียนเนี่ยไปแต่พี่รอคะแนนของตัวมิลเลียนคะแนนยี่สิบสองเยนเลย นะมาดีมาไว้เอ็กซ์มาไฟท์เทนฟิฟตี้เนี่ยในซาบีเยเลยนะมาดีมาไว้เอ็กซ์มาไฟท์เทนฟิฟตี้เนี่ยอยู่ไปแล้วดีมาจ้าเราเลยเทนทเวนตี้ไฟท์เทนฟิฟตี้ทเวนตี้เราอยู่ยากเลยเทนเราอยู่เลยยากเลยดีมามิลเลียนเนี่ยไปตัวไปไหมคะแนนของมิลเลียนเราไปเยอะเลยไหมมิลเลียนคะแนนยังไม่เยอะมิลเลียนมามิลเลียนเราเยอะเลยสาวไฟท์เทนไฟท์ไฟท์มิลเลียนในซาเทนมิลเลียนทเวนตี้อะไรซะ นี่ฟอร์มูลาเอาไหมฟอร์มูลาเอามาแต่ฟอร์มูลานี่ยังไม่เลยละก็มาไปเจ้าเลยสิฟอร์มูลามาเนี่ยสูตรสิกราฟจีอามาเนี่ยมันนั่นมันเซ็ตเซ็ตฟอร์มูลาแบบยังเอาแค่ไหนเดียวเอาแค่ไหนเดียวตาลี b=25+0.1y เอาเดี๋ยว b=25+0.1y ยัง เชื่อมโยงหมดเลยไอ้ฟอร์มูลาเอาน้าเลยละที่ฟอร์มูลายากตัวเราย่าไปเชยย่าไหมเนาะย่าพงโก้ชิดเดียวละย่าพงโก้เจ๊เชียย่าเลยละน้าเลยละตาเอาเช่นน้าเลยเชยย่าเลยเนาะเออที่นี่ยามาลีไฟวายนี่ยามาไฟเทนเนี่ยไปตัวไฟเทนเนี่ยไปตัวสาวจ้าเราไปดูที่เป็นอะไรเลยจ้ะมิลเลียนเราเยี่ยไปเลย population million ตัวจุดนี้ไฟเปล่าสุดเลยจุดนี้ไฟกันนี่สามจุดนี้ไฟกันนี่สามอย่างเงี้ยศูนย์จุดหนึ่งศูนย์เรียกกันได้เปล่าสามมันเนี่ยบุตรเนี่ยกราฟกันที่เราพิมพ์มาอาจจะกราฟยังไงศูนย์จุดหนึ่งไม่ใช่ เอาว่าดีรู้ใช่ไหมนี่มาเท่เนาะเท่ 20 ปีแบบนี้ซะ 50 ปีหรือเปล่าท่านเลยด้วยจ้ะ 30 40 ดีรู้ใช่ไหม years เนี่ย
to our next 50 years of your life. A 28 million are it. When him, Mali is a shabby like formula, them at Southern Shabby. See your answer, Mimi. Shout out, Kubago. That year answer. That be your answer. See your answer, Mimi. Formula, them at Southern Shabby. ยาหลอกพี่อ่ะเร็วๆนี่ความอยู่ละมาซะเต็มละยังไม่กลับแล้วยาเลยจะสิล่ะสิๆๆอันซะ 30 years 30 years how the money ตะนั้นดูยาเหรอ 30 years ยาไปแค่เอาพี่อ่ะสมมุติล่ะอติดตามมั้ย How about being one? How about? All wanted to get energy moved there. Hold on, what energy unit? Energy unit got a saver. Okay, energy unit, which are me? Cost for patient number 176, end of unit review. That's the solution. Now the better solution, chapter, I think, go to I think I'm going to need it. Chapter 12 and B, do I do as I've been. Okay, number one, work out the gradient of each line on the graph. The graph can be shabby about it. Beta about it to graph link. Y axis, y value, x value, sharp, you know, gradient is sharp. Number one. Number one, a b c line is beta. Line number by a beta. Well, really, gonna little cheat, gonna be a house. One, two, three, A, B, C. A a gradient, B a gradient, C a gradient, sha. Line a beta.
အခုဒီလိုထိုင်နေတာကြောင့်မတွေ့ရတာကြာပြီလို့ပဲ Hi ရှိပါရဲ့ရှင်ဘာလို့မရဘူးလားကင်မရာ error တက်တန်နေလို့ရှင်ထိုင်နေတာကြောင့်ငါမှတ်တော့မမှတ်မိတော့แกเอเอเอ่ะอันซาบลาวยาเลยถ่ายนะจอ gradient ฉะคณะนี้ตัวตั่วเนยงရရင်ပြောမယ်သမီးကိုမင်းနေတာအန်ဆာရရင်ပြောမယ်ချက်အားလေးနည်းနည်းတော့ပြန်တွက်ပေးပါလားသမီးတွက်ရဲလဲနေလို့ဟာသမီးကော်နာဖြတ်သွားတဲ့ဟာကိုကြည့်လေ y ရဲ့ value ကိုကြည့်လေဒီမှာလေ line ရဲ့ဒီလို a line ရဲ့ဒီလိုသွားတယ်လေ a line ဒီလိုသွားတာဟုတ်အဲ့တော့ဒီမှာကော်နာဖြတ်သွားတဲ့ဟာကိုရှာကော်နာဖြတ်သွားတဲ့နေရာနှစ်ခုကိုရှာဒါ a line a line ကော်နာဖြတ်သွားတဲ့ဟာနေရာနှစ်ခုကိုရှာတော့ဒီမှာကြည့်သမီး y မှာကဘယ်နေရာမှာဖြတ်လဲဆိုတော့ y မှာဘယ်နေရာမှာဖြတ်လဲဆိုတော့2နဲ့3မှာ2နဲ့3အကွက်တွေ့လား2နဲ့3အကွက်မှာ2နဲ့3အကွက် y ရဲ့2နဲ့3အကွက်မှာဖြတ်တယ်အဆွဲပြမှနေကြည့်ပါလေဟုတ်အရှိရဟာကိုပြန်မရတော့ဘူးလားထည့်ရင်တရာကျော်ဘယ်လိုဖြစ်သွားလဲzero လေ one လေ two လေ three လေ three ဒီမှာ zero one two three four အကြိုင်မြင်မဲ့အတွက်ပြန်နေရ three အဲ့တော့ three နဲ့ဒီလိုကြီးဖြတ်သွားတယ် line က three နဲ့3ရဲ့2ဒီနားလေးရဲ့03ရဲ့ဒီနေရာဖြတ်မှာသူပေးထားတဲ့ line ကဒီလိုကြီးဖြတ်သွားတယ်လို့ဟဲ့ဟဲ့ဒီလိုဖြတ်သွားတယ်လေဒီလိုဖြတ်သွားတယ်ဒီလိုဖြတ်သွားတော့တို့ကဘယ်လိုယူလို့ရလဲဆိုတော့ဒီမှာကဒီလိုယူလို့ရတယ်ဟောဘယ်လိုဖြစ်တာအဲ့ဒါဟဲ့ဒီလိုလေးဒီလိုလေးလေးရတယ်လေဒီလိုလေးရတယ်ဆိုတော့ဘယ်လိုဖြစ်သွားလဲဆိုတော့တက်လိုင်းကိုပဲပြောမယ်နော်ကိုယ်ကကြံတာကိုယ့်ဘာကိုဖြစ်တာနော်အဲ့တော့ a line ဒါ a line ထိုင်နာကြောနားလေနားထောင်နေလားသမီးဟောနားထောင်နေအဲ့တော့ဒီမှာလေးသမီး
2 နဲ့3နဲ့ခြားထဲမှာက y exists ဒီအဲ့ a line ရဲ့2နဲ့3နဲ့ခြားထဲမှာ y ရဲ့ value က1ဒီမှာ1ရတယ်ဒီမှာကြတော့ x ကကြတော့1 2 3 3မှာလာပြီးတော့ဒီမှာဒီနေရာမှာ corner ဖြစ်နေတယ်ဒီလိုဖြစ်နေတယ် triangle ဆွဲလိုက်တော့ corner နှစ်ခွက်ဒီလိုဖြစ်တယ်ဖြစ်တယ်ဆိုတော့ y ရဲ့ gradient ကိုရှာမယ်ဆိုလို့ရှိရင် y ရဲ့ value ကအောက်ကိုသွားတဲ့အတွက်ကြောင့်မြင်းကအောက်ကိုသွားတဲ့အတွက်ကြောင့် minus 1 x ရဲ့ value က3အဲ့တော့ gradient is equal to minus 1 by 3 minus 1 by 3ဒီလိုရတယ် gradient ကရလားအဲ့ဒီကမတက်လိုက်လို့လားမရလားဆက်ရင်လားကြောမရပါဘူးလေထိန်နာကျော်ပျောက်တော့သွားပြီငါမေးနေတယ်ထိန်ဣန္ဒရာကျော်မရှိတော့ဘူးငါရှင်းပြနေယူမိုက်ကြာနေစဉ်းမြဲတယ်ကအဲ့တော့တန်တဲ့လူတွေရောရလား minus 1 by 3ဆိုတာအောင်ခန့်တော်ကြီးရချင်ရပါရင်ရပါရတယ်မလားဒီချက်ပြတဲ့ပုံလေးကမှန်တယ်မလားဒီနေရာလေးမှာလေး3နဲ့2နဲ့ထားတဲ့မှာဒီနေရာလေးမှာ corner လေးကိုဖြတ်တယ်လေဟုတ်တယ်မလားအဲ့နားလေးမှာ triangle လေးဆွဲလိုက်ပေါ့ဆွဲပြီးတော့ y ရဲ့ value က minus 1အဲ့ဒီ value က3အဲ့ဒါကြောင့်မို့ gradient က minus 1 by 3ဆာမေးတယ် तू ကပျောက်သွားပြီအဲ့တော့နောက်တစ်ခုနောက်တစ်ခုက b ရဲ့ value ကဘယ်လောက်ရလဲအောက်မှတော့ပြောပါဦး7 7 b က7ဟုတ်တယ် 7 b ကကြတော့ x လေးက1ရှိတယ် 1 က7တောင်ရှိတယ်B ရဲ့ B ရဲ့ gradient လေးကဒီလိုလေးဒီဘက်မှာလာနေဒီဘက် minus 3 နေရာမှာ minus 1 minus 1 minus 2 minus 3 နေရာမှာ gradient ကဒီလိုလေးပုံလေးက minus 3 နေရာမှာဒီလိုလေးအပေါ်က a6 က minus 1မှာဖြတ်တယ် minus 3နဲ့ minus 1နဲ့ဖြတ်တယ်ဒီလိုရှေ့ရှေ့လေးဟုတ်တယ် 7 gradient က7အဲ့မြန်မုံကိုရစီရဲ့ gradient ကဘယ်လောက်ရလဲ 1 by 2 1 by 2မှန်ပါတယ်ခင်ဗျာမှန်ပါတယ် 1 by 2တန်းလေးတွေရလားရပါတယ်ချဲရတယ်နော်ထိုက်ရင်ဒါကြွာစာမေးပြီးထိုက်ရင်ဒါကြွာပျောက်သွားတယ်အဲ့ဘယ်လိုလုပ်လဲအဲ့ internet line เนี่ยမကောင်းတော့ကလေးတွေကစာတင်ရလားအဆင်မပြေတန်းလေးတွေရတယ်နော်ရတယ်ဆိုရင်ဒီမှာပဲရထားမယ်နော်ဟုတ်ပြီလားနောက်တစ်ပတ်မှဆက်မယ် AC ဘောတို့တွေကမြန်အောင်နေသေးတယ်ရမလားဆက်မယ်လက်ပြန်မှဆက်မယ်ဟုတ်ပြီနော်ဟုတ်ကြ